ူ့မိသားစုမှခင်နေသူ့လာပြောနေတယ်ဘယ်ရောက်ကနားထဲမှာလာပြောနိုင်တယ်အသက်ထွက်တော့မှာတော့အဲ့လိုလာသူကအဲ့လိုသူ့ကိုလာပြောတဲ့အချိန်ရယ်သူ့မိအသက်ထွက်သွားတဲ့အချိန်7မိနစ်လောက်7မိနစ်7မိနစ်လောက်ပဲပေါ့ဟုတ်ကဲ့ဘာလို့ဘာဖြစ်နေလဲပရမသူအဲ့လိုမျိုးအခုအဲ့လိုအဲ့နေ့ဟာလေချက်ချင်းအဲ့လိုထွက်သွားလိမ့်မယ်လို့မကြည့်ဘူးကျွန်တော်ကြိုက်လို့ကျွန်တော်ကြိုက်လို့ကျွန်တော်ကလည်းပါလို့ဟုတ်လို့ဟုတ်ကြာပါပြီကျွန်တော်ရှေ့အင်တာဗျူးတွေတော့လည်းပြောမှုတယ်ထင်ပါတယ်အခုဆိုကျွန်တော်တဲတော့ဆရာပေါ့နော်တဲတော့ဆရာလောက်လာတာကျွန်တော်4နှစ်ရှိပါပြီဆိုတော့ကြာပါပြီဒါကိုလောက်ချင်တော့လောက်ခဲ့တယ်ပါပဲစစချင်း3နှစ်ခါတော့ကျွန်တော်ပြတော်တော်လေးကိုစဉ်းစားရတယ်ပေါ့နော်တော်တော်လေးကိုပြောရအောင်ဆိုသတိထားရတဲ့နှစ်ပါပဲဟောဆိုလွဲချော်တာတွေလွဲချော်တာတွေများတယ်လွဲချော်တယ်တော့ဖြစ်ခဲ့တယ်ကိုကိုရိုင်းရောလို့ဆာဗေးကောက်ခဲ့ရတဲ့အရာတွေရှိတယ်ဆိုတော့ဒီပညာလည်းဒီမှာတော့လွယ်လွယ်ကူကူတော့ညားခဲ့တာပါတာမင်းရဲ့အတူနေလဲသူ့တကားမှအန်ဒီကြည့်ခိုင်းတယ်ဘာဖြစ်လို့ဆိုတော့ဟိုတဲလို့မေးတာတော့ပေးဒီပညာလို့ဆိုတာတယောက်အကြောင်းတယောက်မသိတဲ့ကူမှရောလို့ကောင်းတယ်အခုသူ့ရဲ့အကြောင်းလဲအန်ဒီသိနေတယ်လို့အန်ဒီရဲ့အိမ်မှာနေတဲ့အကြောင်းလဲသူသိနေတဲ့အခါကျတော့အော်ငါသားငါကြောင့်တိနာငါမေးလဲမလုပ်မှသူသားလေဟုတ်ပါရှင်ဒီမှာအနေမကောင်းတော့သူအကျန်းဖြစ်တဲ့အခါကျတော့အနီးသားလိုမကြီးစိတ်ကတကယ်ကြီးများတစ်ခုဖြစ်ခဲ့မှာဆိုရင်အမေချိုးတင်ပြင်ဆင်လို့ရအောင်အသက်အန်ဒီရှိနိုင်လားမေးကိုကြည့်ပေးပါလို့ဆိုပြီးတော့ကြည့်ခိုင်းမှုလဲသူအမေတစ်စီတော့လေဘာပဲလုပ်လို့တော့အဲ့လိုမျိုးတော့မဟုတ်ဘူးအဲ့လိုကျမ်းမာရေးလို့ဟိုစီးပွားရေးတစ်ခုခုပေါ့လုပ်ငန်းတစ်ခုပုံစံမယ်ဆိုလို့ရှိရင်တိုင်းရင်ချင်းနေကောင်းမှာမလားကြည့်ပေးပါဦးအဲ့သူ့ကိုလည်းသူ့ကိုသူလည်းပြန်ကြည့်ခိုင်းရတယ်သူတရားဆောင်တင်နေသွားတော့မင်းဒါကိုယ့်ကိုယ်လည်းတိုက်တော့ချိုးသွားအောင်လို့သူများကိုကြည့်ပေးတော့တယ်ကိုယ့်ကိုယ်ကိုကြတော့ဟိုအဒီပညာရေးနဲ့ပတ်သက်ပြီးတော့ကိုယ့်ကိုယ်ပြန်ဆန်းစစ်ဖို့မေ့နေတာပေါ့နော်ဒါမီနီယာကိုအဲ့လိုမေ့နေတယ်အဲ့ဒီတော့တော့ကတော့တော်တော်ပြင်းထန်နေမကောင်းဖြစ်တော့အဲတိုင်းရင်လိုမျိုးသူများတွေပဲခေါ်နေကွာလို့မိအမေလည်းနေမှာကြည့်ပေးဦးလို့အဲ့လိုမျိုးလေးပြောမိတာကြည့်နေတဲ့သူရှေးတော့ကစကားရှိရဗျကျွန်တော်တို့ဒီတဲတော့ဆရာတို့လော်ဂီဆရာတို့ရှိတယ်ထန်ထန်အောင်လည်းရှိရဆရာတွေအများကြီးရှိရအဲ့ဆရာတိုင်းကိုအရက်ကပြောကြတဲ့စကားရှိရပေါ့နော်မင်းတို့စီးပွားရှာတယ်ဆိုတာရှင်မမင်းရှင်မမင်းရဲ့တဲဟုပတ်ပြေးရတယ်ဆိုတာဆိုတော့စည်းဝါဖြစ်လာမှဖြစ်တာကျွန်တော်တို့အလုပ်ကကြတော့စည်းဝါဖြစ်ပါစေတော့ဆိုရယ်စိတ်နဲ့ရှာလို့မကောင်းဘူး။အဲစည်းဝါဖြစ်ပါစေတော့ဆိုရင်တိတ်ဟိုနှောင်းလွဲတယ်။ဆိုအဲ့လိုမျိုးတော့ကျွန်တော်မရှိဘူး။ဆိုတော့ကျွန်တော်ငါဒီတလောက်ငါဘလောက်တားခဲ့ရအောင်လဲငါဘလောက်ဖြစ်ရမယ်ဆိုတာမျိုးကျွန်တော်မရှိဘူး။အဲ့လိုပါ။ဒါပေမဲ့သောက်ဦးငယ်ရတာတော့ကျွန်တော်ကြည့်ကြည့်ပေးဖြစ်နေတာပါ။ကြည့်ပေးပြတာပေါ့အဖေဆို3ကလောက်နော်3ကလောက်ရှိတယ်သူကျမ်းမာရေးမကောင်းဘူးဆိုတာနဲ့ကျွန်တော်လုပ်ပေးခဲ့တာတွေရှိတယ်ဒါပေမဲ့ဟိုလူကံဝါကံလို့ပြောရမှာဘာဆိုတော့ဘလို့မှဆွဲလို့မရတော့ဘူးဆိုတဲ့အနေထားဆိုရင်ရိုင်းရှိတယ်သူပြရမှာဖြစ်တဲ့ဆိုဟိုနည်းကိုဗစ်မဖြစ်ဘဲနဲ့ဆေးရုံတက်လို့မရဘူးကိုဗစ်မဖြစ်ဘဲနဲ့ဆေးရုံပို့လိုက်ရင်ဆေးရုံမှာကဒီကိုဗစ်ရောဂါနဲ့စောင့်ရဆိုလို့သူပဲရှိရအောင်ဆိုတော့ဖခင်ဆေးရုံတက်လို့သူစောင့်ရသူကူးတော့မှာသူကအိမ်မှာအနေပဲရှိတော့မယ်လေဆိုတော့အဲ့ရအနေနဲ့ပတ်ချနေပြီသူ့ပြအိမ်မှာပဲဝင်ပြစ်တာအမှန်တော့ဆေးရုံမတက်ရတဲ့သူ့ရဲ့ကံတဲ့ကသူ့ကိုကုတဲ့ဇာဝင်ကခွန်တော့ဦးမပါလို့မူချတော့ကြွားရတယ်အဲ့သူကလည်းသူ့အိမ်ကိုအလားမခံဘူးဇာကလည်းမလာနိုင်ဘူးအဲ့တော့အဲ့ဒီမျိုးလေးကိုထိဆိုင်တော့ဘူးတော့အဲ့လိုမျိုးလေးထိဆိုင်တော့သူ့ကိုဟိုအဲ့လိုဟိုမကယ်လိုက်နိုင်ဘူးပေါ့ဒါပေမဲ့အရင်ပြေးတိုင်းချင်းနေတဲ့ယောဂါတော့မဟုတ်ဘူးအဲကြားညက်တော့ပါတပည့်ရဘယ်လိုချက်ပြင်းပြင်းနိုင်ခဲ့လားထောင်ပါရလားကြည့်ပြင်းပြင်းနိုင်ပြီပါဘယ်လိုလဲကြည့်ပြင်းပြင်းဆိုတော့လေကျိုးရည်ချင်းလားပေါ့နော်သိတယ်သိတယ်ကျွန်တော်သိသိတယ်သူကသူ့ပြင်အတက်ပြပြခင်နေရသူ့လာပြောနေတယ်တော့မဲတဲ့ဆိုတော့ तू ကမအေးဘူးလက်လေးကောက်တယ်မင်းကြီးတဲ့အေးဘာမှမပြောနဲ့တော့ဆိုတော့ तू တီးပြီးကောက်ခွက်လိုက်တော့အမှုတရားနေတာနော်အာဘောတရားဘောဒီဝင်လိုက်တာအဲ့မှာတရားလာနေတဲ့အချိန်မှာသူ့ကိုမင်းကြီးကစကားမပြောနဲ့တော့တဲ့အဲ့လိုမင်းကြီးကတရားလာလိုက်တော့သူကအဲ့လိုသူ့ကိုလာပြောတဲ့အချိန်ရယ်သူ့ကိုအသက်ထွက်သွားတဲ့အချိန်7မိနစ်လောက်7မိနစ်လောက်ပဲပေါ့ကျွန်တော်ကအဲ့မှာအဖေကစီး
ซีตัวเราจนซีวัดดิชอบอีกแล้วยันถั่วละเลยจ้ะเพิ่นจี้รันบะบ่มาจี้เลยจ้ะเออไม่อยากก็หน้าเดมาลาก็ได้จ้ะอัตถั่วต่อมาเนาะไอ้ลูกลาสออะไรโชยအဲ့လိုမျိုးလုပ်ပြီးစီစဉ်ပေးလိုက်တာပေါ့နော်ပြီးတော့အဲ့လိုစီစဉ်ပေးပြီးတော့ဘေးဟွာတရားနာရင်လည်းမောဖြေဘူးပေါ့နော်မောဖြေလိုက်ပရမတ်သူအဲ့လိုမျိုးအခုအဲ့လိုအဲ့နေရလေချက်ချင်းအဲ့လိုထွက်သွားလိမ့်မယ်လို့မထင်ဘူးအခုစီးသွားလိုက်ပါအောင်ဆိုလို့ပြောလိုက်ပြီးတော့အေးအေးလည်းဆိုပြီးတော့အဲ့လိုမျိုးပေါ်လိုက်ပြီးတော့လူကမျက်ပြူလန်ကကိုကမသိကိုကမယုံဘူးပေါ့ဒါရေလို့မင်းပြေဘာဖြစ်သွားလဲဘီလေးမရတော့ဘူးလေအေးကြီးရယ်ဟဲ့မဟုတ်ပါဘူးသူကပဲမအတန်ကြီးကြားနေရပေါ့ဒီပြင်းမျောမျောသွားလားမသိဘူးကိုကအဲ့လိုထင်လိုက်တာပေါ့ဘာလို့မင်းရဲ့စိတ်ကိုစွန့်လိုက်ပါတော့တဲ့ဆိုတော့ညောင်းနိုင်နေဦးအဲ့ဆရာဝေလာတော့မှဆရာဝေရဲ့အဖြေရပြီးတော့ပေါ့ဘယ်ကျက်တက်တော့ပါမလဲလက်ခံလိုက်ရတာပေါ့အဲ့ဆိုပြင်းဆုံးမဆုံးခင်7မိနစ်လို့မှာတို့တိကျရအောင်တိကျတိကျအဲ့လိုအဲ့လိုပဲပြောပါဦးအဲ့ဒီကသူမီးရဲ့အာဘာဖြစ်လို့အမေကိုစကားမပြောခိုင်းတာလဲလို့ဆိုတော့ဘီရဲ့တော့ငါပြောနေတာသိနေတယ်အဲ့ဒါကိုလည်းဘီအာယုံမပြောပါဘူးဘီကိုပြောခိုင်းတော့ကျွန်တော်တို့ဘူးကအဲ့မှာတခါတလေကြာရင်ဂျီနူးစရာပုံရိပ်ကြီးရှိတယ်လို့ပဲတခါတလေကြာရင်ဒီမစံမခြေကွဲဝန်းနေစရာကောင်းတဲ့အဖြစ်ပြက်ကြီးအများကြီးရှိပါတယ်အလိုပဲပြည့်တဲ့ရှင်မှာမိကတ်တွေလင်းချင်ပြီးတော့နာပါပြင်စင်အောင်လို့ဒီအတက်ရဲ့အလိုကြဒီတချင်းဆိုတဲ့တရုတ်ဆောင်ဆိုတဲ့တရုတ်ဆောင်တော့လုပ်နေပြီမဲ့လို့သူရဲ့နောက်ွယ်မှာရှိတဲ့ဒီသားစုထက်ခဲတော့လကောက်မူကြီးတွေကတော့အများကြီးအဲ့ဒါတွေရှိပါတယ်အဲ့ဒီခါကြရင်ပြည်တဲ့ကြီးကချစ်တဲ့စိတ်ကလေးနဲ့ပဲလူပြာလူမတွေကိုနားလည်ပြီးပါအဲ့လိုလေးပြောချင်ပါတယ်နောက်ပြီးတော့ကျွန်တော်တို့ဟိုမျိုးဆက်တွေပေါ့နော်အားလေးဆိုတဲ့ဒါကျွန်တော်မျိုးဆက်ဒုတိယမျိုးဆက်ပေါ့အဲ့တော့ကလည်းဒီတဲ့ဆန္ဒလေးကိုပြည်စည်းနိုင်အောင်လို့ကြိုးစားနေပါတယ်လို့ပြောချင်ပါတယ်။အမေတို့မမလေးနဲ့ဒီအစီအလေးကောင်းမွန်မြင့်မြတ်တဲ့ဘုံဘဝနဲ့တည်ပါစေမြင်ပါစေကြားပါစေလို့ဒီနေ့ကလေးမှဆုမွန်တော့ပါတယ်။